ဥရောပပါလီမန်ကအော်တိုဘာလ9ရက်နေ့မှာမြန်မာနိုင်ငံနဲ့ပတ်သက်လို့တရားစွပ်လွှတ်တော်ကုစားပြုကော်မတီ CRPH နဲ့အမြတ်အစိုးရရဲ့အစိုးရ AMG ကိုထောက်ခံအားပေးဖို့ဆုံးဖြတ်ချက်ချမှတ်လိုက်ပါတယ်။ဥရောပပါလီမန်ကတရားဝင်အကြမ်းအစိုးရနဲ့ AMG နဲ့တရားစွပ်လွှတ်တော်ကုစားပြုကော်မတီ CRPH ကိုအားပေးထောက်ခံဖို့ဆုံးဖြတ်ချက်ကိုစာနာမဲ200ရှိတဲ့သူစုစုပေါင်း680ရှိတဲ့အနေနဲ့ထောက်ခံမဲ648မဲ၊ကန့်ကွက်မဲ9မဲ၊ကြားနေမဲ30မဲလိုနဲ့အခက်နဲ့ဆုံးဖြတ် ချက်၆မှာလိုက်တာဖြစ်ပါတယ်။အီတလီ၊ဂျာမနီ၊ပြင်သစ်၊တူရကီ၊နယ်တာလန်၊ဘရတ်ဂျီယန်၊ဘူဂေးရီးယား၊အော်စတြီးယား၊လီဘရီးယား၊လစ်တူအေးနီးယား၊လုဇင်ဘတ်၊ဆိုက်ပရပ်စ်၊ခရိုအေးရှား၊မော်လ်တာ၊ပူလ်၊ဟေမတ်၊ချက်ရှီးယား၊အက်စတိုနီးယား၊ရိုမေးနီးယား၊ဆလိုဗက်ကရီးယား၊ဆလိုဗေးနီးယား၊ဖင်လန်၊ဂရိ၊စပိန်၊ဆီယူဒဲ၊ဟန်ဂိုရီ၊အိုင်ယာလန်စတဲ့ဥရောပတမ္မကအဖွဲ့ဝင်နိုင်ငံ28နိုင်ငံ 29နိုင်ငံပါတဲ့ဥရောပပါလီမန်ကဆုံးဖြတ်ခဲ့ကြတာဖြစ်ပါလေ။မတရားဖန်စီခံထားရတဲ့တမလာဦးဝင်းမြေနိုင်ငံတော်ကြီးတမင်ကပုတ်ကူဒေါန်ဆယ်ဆွတ်ကြီးနဲ့တကွာဖန်စီထိန်းသိမ်းခံထားရတဲ့နိုင်ငံရေးခေါင်းဆောင်တွေအကြင်သားအားလုံးကိုချွင်းချက်မရှိချက်ချင်းလွှတ်ပေးဖို့တရားဝင်အဆိုရတာဝန်ရှိသူတွေထံကိုအနာပြန်လွှဲပေးပြီးပြည်ထောင်နာကိုငြင်းချမ်းတဲ့နည်းနဲ့ဖြေရှင်းရေးစီကိုဥတည်ဖို့တောင်းဆိုလိုက်တာပါ။ အခုရပိုင်းအတွင်းမှာ AMG ရဲ့စိုးရောက်ကိုထောက်ခံရင်းပြင်သစ်လွှတ်တော်ကဆုံးဖြတ်ခဲ့တယ်လို့ AMG နဲ့ဆွေးနွေးဖို့ကုလေရှားနိုင်ငံကပြင်ဆင်နေတယ်လို့ထုတ်ပေါ်ပြောဆိုလာခဲ့ပါတယ်ခင်ဗျ